မင်္ဂလာပါဒီကားကိုလာကြည့်ဖြစ်တာကတော့နောက်ဒီကလည်းဖိတ်ပါတယ်အနောက်အဓိကကတော့အမားတို့ကဟိုပေါ့နော်ဒီရင်ကုန်မဲ့ကလေးသူငယ်ပပျောက်ရေးရဆီမတ်တမ်းမြောင်ပေါ့နော်ဆီမတ်တော်တမ်းမြောင်ကနေပြီးတော့အမားတို့ကလည်းဒီအဖွဲ့စည်းလေးမှာလည်းအဖွဲ့ဝင်တွေဝင်ထားပါတယ်အဲ့တော့ကြောင့်မလို့ဆီမတ်ဒီကောင်မဖြစ်မနေလာပြီးတော့အားပေးရမယ်လို့ပြောတယ်ဆီမတ်ဖိတ်တာလည်းတချောင်းပေါ့နော်ဒီကလည်းဖိတ်တယ်နောက်မလင်းကိုရိုင်ကလည်းပေါ့နော်ဒီကားလေးရဲ့ပြသတဲ့ idea လေးကအရင်ကောင်းတယ်အဲ့တော့ကြောင့်မလို့ဒီကားလေးကိုအားပေးဖို့အတွက်ရောက်လာတာပါကောင်းပါပါအမပေါ့နော်အခုခေတ်ကကြတော့ဒါရရလည်းဟိုလူငယ်လေးတွေအကုန်လုံးစုပြီးလှုပ်ထားကြတာလေအခုခေတ်ကလူငယ်ဆိုပြီးတော့လေသွားပြီးအထင်သေးလို့မရဘူးလူငယ်တွေစီမှာလည်းအမတို့အဲယူကြရည်အများကြီးရှိရယ်လေဒါကြောင့်မလို့အရင်အောင်ကြည့်ကြည့်နေပါတယ်ဒါကြောင့်လာခဲ့တာပါအမကားကိုအပြည့်စုံမကြည့်ရသေးတဲ့ခါကျတော့ဘယ်လိုပြောမှန်းမသိဘူးပေါ့လေအမခုနကပြောစလို့ပဲအခုကဟိုဝါရင်မဝါနုမဒါမျိုးမဟုတ်ပါဘူးဒီခေတ်မှာလူငယ်တွေဆိုရင်ကိုရောင်တစ်ခါခါကြာလို့ရှိရင်သူတို့လုပ်တဲ့ဥစ္စာသူတို့ idea လေးတွေကိုရောင်မှပဲပြန်ပြီးတော့အာတင်ယူရတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးလေးတောင်ရှိပါတယ်ဒါကြောင့်မလို့လူငယ်ရယ်လို့လူကြီးရယ်လို့မဟုတ်ပါဘူးအမှုပညာမှာသူ့ဟာနဲ့သူ့ပါပဲအခုပေါ့နော်အမကားကြီးလိုက်တဲ့အခါကျတော့တဖြည်းဖြည်းချင်းပေါ့နော်ခုနကပြောတဲ့အခုအသေးအသေးလေးဝင်လာတယ်အဲ့အသေးအသေးလေးထဲမှာလည်းကောင်းတာတွေအများကြီးရှိတယ်ဆိုတော့ဒါကကိုကအနုပညာသမားတယောက်အနေနဲ့အနုပညာလောကတိုးတက်လေသဘောကျလေဂုံယူလေးပဲပေါ့နော်ဆိုတဲ့အခါကျတော့အာတေချာတာတစ်ခုကတော့နောက်ပိုင်းမှာကားရိုက်လို့ရှိရင်ပုတ်ပုတ်ပပပေါ့နော်အော်ပြီးဆက်လွယ်လုံးလုံးမရနိုင်တော့ဘူးဆိုတာလေးတစ်ခုကတော့တေချာသွားပြီဘာဖြစ်လို့လဲဆိုတော့ပရိသတ်တီရဲ့စိတ်ကလည်းဟိုကောင်းကောင်းစားနေရတဲ့အခါကျတော့အမြဲတမ်းဒီလူကကောင်းကောင်းပဲစားကျင်နေပြီလေအဲ့အတွက်ကြောင့်မလို့အာပေါ့နော်တဖြည်းဖြည်းတဖြည်းဖြည်းအားလုံးဒီလိုပဲတိုးတက်လာမှာလို့အမထင်ပါတယ်။တမီးရလားအနုပညာဝန္ဒနာဘောင်မောင်လေးရယ်ဟောဘာလို့ဆိုတော့တမျိုးလုံးကဒီ generation အကုန်လုံးကြီးလိုက်ဒီအနုပညာလောကတွေကပဲဖြစ်နေတဲ့အခါကျတော့ပေါ့နော်လက်ဝါဒနာပါပေါ့။တမီးကအခုအာမိမိကဒီနေ့အခုကုဆနာပိုင်းမှာသူဆံပွဲပြီးွားပြီလေကြောင်းပြီးွားပြီဆိုအမအောင်လှမ်းမိတယ်မိမေးတယ်သူဒီကိုပြန်လာမလားဟိုမှာအလုံးလောက်ရမလားဒီကိုပြန်လာမယ်ဆိုလို့ရှင်တော့မမေးကားရိုက်ပြီးမှရမယ်စာချုပ်တွေလမ်းချုပ်နေအဲ့နဲ့မလို့စေချင်သေးပါဘူးဘာလို့လဲဆိုတော့အနုပညာအလုပ်ကိုအမတော့ပေါ့နော်အဲဝါသနာပါလို့ပေါ့နော်အောင်မြင်အောင်ဝါသနာပါလို့ပေါ့နော်နည်းဝါသနာပါလို့ဒီအလုပ်လုပ်ရမှဆိုရဲစိတ်နဲ့ဆိုရင်တော့အမလုပ်ပေးချင်တယ်အောင်မြင်ခြင်းကိုတသက်မြဲဖြစ်နေမလားပေါ့နော်အဲ့ဒါမျိုးဆိုရင်တော့အမမလုပ်ပေးချင်ဘူးဘာလို့လဲဆိုတော့အောင်မြင်မှုဆိုတာခဏလေးပဲလေအာကိုဒီအလုပ်ကိုဝါသနာပါပြီးတော့တကယ်ချစ်ပြီးတော့တကယ်လုံးမှသာရရှိခံပါလေအဲ့ဒီအတွက်ကြောင့်မလို့အာကိုသမီးဆိုရင်ပဲလေသူ့ရဲ့စိတ်ကကြတော့ကိုရဲ့စိတ်လို့ဟိုဖတ်လို့မရသေးဘူးဖက်လို့ရတဲ့အနေထားတော့တော်ဟိုပေါ့နော်20ကျော်ဆိုတော့ဒါပုံမင်းလင်းပြောရင်အမားတို့20ကျော်ဆိုတဲ့အချိန်တုန်းကဆိုရင်ကိုဘာမှတော့တည်သေးတာမဟုတ်တာခလေးစိတ်လို့ပြောလို့ရတယ်ခလေးစိတ်ဆိုတာလည်းအယူစိတ်နဲ့အတူတူပဲလေအခုဒါဆိုရင်ပဲလေခဏနေဟိုဟာဖြစ်ရင်လည်းဖြစ်သေးတာပဲလေဆိုအမရဲ့စိတ်ရင်းအမှန်ကတော့အမကဒီအမှုပညာလုပ်ကိုသူ့ကိုသိပ်ပြီးတော့မလုပ်စေချင်ဘူးသူကသူပညာရေးနဲ့ပတ်သက်တဲ့အလုပ်ကလေးတွေပေါ့နော်အဲ့ဒါမျိုးပဲအမလုပ်စေချင်ပါတယ်အမကတော့လေအဲပေါ့ဘယ်လိုပြောမလဲဒီကိုကမိခင်ဖြစ်သွားပြီဆိုတဲ့အခါကျတော့ကိုကိုကိုထက်ကိုအရင်တော့အခါတိုင်းဆိုလူတွေကကိုကိုအချစ်ဆုံးပဲဒါပေမဲ့ကိုကလေးရသွားတဲ့အခါကျတော့ကိုကအမြင်နဲ့ဒုတိယဖြစ်သွားတယ်ပေါ့နော်အာသူ့ကိုချစ်တယ်လို့ပြောရင်ကိုကိုချစ်တယ်လို့ပြောတာထက်ပိုပြီးကြည်နူးတယ်ဒါပေမဲ့အမကတော့သူ့ကိုချောတယ်လို့မထင်ပါဘူးဒါပရိသတ်ကချစ်တဲ့မျက်စိနဲ့ကြည်လို့သာအဲ့လိုထင်တာပါအမကသူ့ကိုပေါ့နော်ပညာရေးတစ်ပိုင်းတစ်စောင်းနဲ့ဒီလောအနုပညာလောကတွေကိုရောက်လာမှာဆိုတဲ့အခါကျတော့ तू ကဒီအမတို့မျိုးရိုးထဲမှာကြီးပြင်းပေမဲ့ तू အနုပညာလောကကိုအရန်စိမ့်တယ်အော်ပေါ့နော်ဒီထဲကိုရောက်သွားလို့ရှိရင်သူဝါသနာကိုပို့ပြီးတော့ပတ်မိုးသလိုဖြစ်နေမှာဆိုလို့အမကားရိုက်သွားလည်းမခေါ်ဘူး။ပြန်အနုပညာအလုပ်ဘာလို့လို့မှမခေါ်တဲ့မခေါ်ဘူးပေါ့နော်။အဲ့ဒီတော့ကြောင့်မလို့အာသူများတွေလာမေးနေတော့မှပဲဒါအမအမှန်တိုင်းပြောပြရလေတော့ကြားလို့ရှိရင်ဟာလင်းစားလေးသွားတယ်ဘသူဆိုတော့ကြတော့အော်သူလည်းအရန်ဟွာဖြစ်နေမှာပဲလို့ထင်နေမှာဆိုလို့လုံးဝမိမိကအာဒီအနုပညာလုံးနဲ့အရန်စိမ့်နေလို့ဘာလို့လဲဆိုတော့ကိုကဒီလောကထဲကိုငငယ်ရွယ်နဲ့ရောက်မှာဆိုလို့သူ့ကိုလုံးဝကိုစဲမတင်ထားဘူးပေါ့နော်အဲ့လိုမျိုးစာချုပ်ကတန်းချုပ်တာလေအားလုံးကျေးဇူးအများကြီးတင်ပါတယ်လို့အခုပေါ့နော်အမဟိုဘယ်လိုပြောမလဲ marketing စင်းတလို့တောင်ဖြစ်နေပြီလားမသိဘူးယူရီလာကြည့်နေပေါ့နော်ဟိုကိုတမီးချောင်းပြောလိုက်ဟိုကိုကားချောင်းပြောလိုက်နေဒါပေမဲ့အဓိကအဲ့ဒါကြီးအကုန်လုံးဖျက်ပြီးတော့ဒီယူရီကားလေးကိုပဲလာပြီးအားပေးဖို့အတွက်ပေါ့နော်ဒီကားဟိုလာကြည့်ရဲ့အခါလာကြည့်ရဲ့ပြိသက်ကလာကြည့်နေရင်းနဲ့အလိုလိုနေအလှူရှင်တောင်ဖြစ်သွားမှာပါအဲ့ဒီအတွက်ကြောင့်မလို့ဒီကားလေးကိုလည်းလာပြီးတော့အားပေးပါလို့လာပြီးဝင်းညာကြပါလို့အမကဒီယူရီတစ်ဖွဲ့လုံးရဲ့ကိုစားဖိတ်ခေါ်ပါတယ်